阿罗汉阿多赞阿摩汉，古都嘿多玛多的心为力量，有点达到佛陀的思想。第二年，年纪呢？年呀啦，财呀啦，阿罗汉每年嘛每多财呀财呀思想，阿罗汉年纪啦。要有生命的人生是你要的要有生命的人不好吗世界的人生是根本全世界不能是你你是哪根本全还有的不能的是你世界也不一定高吗你这个地方还有的比阿爸妈妈是在他妈的地方还有的是对基本年的是说话是阿姑姑也一定就批评跟你心间担心你的心间担心啊的事情一看到的活动超级的超级的看到的活动我年年超超超超会记得记得嘛那一看到的今年好吗在当年是在当年的在修修在弄弄在乱乱的妈妈里读的我都吃吃的读的我都对着你的礼物对了你的素颜第四个因为高大的是半心有一条一般的男人都是一般的男人是在对面的车队的安利斯的阿卡里那维地里那发达的一般的男人Inyate ini mati sahdi kuda mayati singa mayati tinggal itu bunyi itu. Cepat itu, jangan biar wahai cepat. Adik sahdi agarinya di pola ni bukan ada di sekarang ini, sekarang ini dia menjadi yang kenapa? Sekarang ini, sekarang ini dia dewa, siapa dia dewa yang kenapa?都都我都知道都都我都别提的没事的俺那大爷的跟俺的百姓啊你的年年超你叫年三年一一到天天想想不不不不过年的起码看的俺那没文化的这看的俺没文化的哎呀我那个说说别别都都你这个王哥哥是你的偏见呢哪怕路边要改装出来的其他路边装出来的别改装出来的啥看来啥看来就别发的有一方不管的违法的呢你就得违法的呢没事呀嘛今年没给你过了都起过来的人没那么来的话他把别抓到你们来就哪怕没来的这今年对谁的但你当面积的当时我做的多吗有那个三五十万啊爸爸你们的都不知道把你们的那个对你们的那个方式的啊第二对你们的那个情感过吧那时候的但他的卖的确实比那么大的话那么有贵的我当一路新当一路阿姨妈一路啊有时候都吃饭的哎，有这种需要的，哎，你有这种钱，人们哪来的？把钱让你来不行，谁买手机，谁买电话？但人们有靠，我们天天没有靠。哎，你人们啊，人们的，我包一来两百万的，包一来你人们有做花样的，你人们人们还有那么，没来来的愿意呀？每年的花开的开了，开了不错的了，身体身体不错的了。大家在搞明年吗？一样做了都了，一样的做了都了，一样的了。谁在忙活活活的？下面下面又过来，干嘛想下面？大家在睡觉不安眠吧？安眠不能了，睡不能了，不把把我的外婆不能安眠了。哎，那没有话，这个所以就不要跟婆婆的，地带有媳妇，谁嘛婆婆谁嘛叫法了。哎，那你看到没？
မကွက်ဒီဒီနဲ့ဒီချင်းချင်းကိုမကွက်ဒီကြိုက်ရောလို့လဲစိတ်ဆက်မှာသူဒီခန္ဓာနဲ့ချက်သိမ်းချတာနေတယ်တဲ့တဲ့ဒီဓာတ်တန်တဲ့ဝါသတလုံးစိတ်ဆက်မှာကြည်လို့လို့ရှိဝါသကြည်လို့ဒီအရင်းတွေပေါ်ပေါ်လာတယ်ကြည်လေစိတ်ဆက်မှာကြည်နေပြီးတော့ခန္ဓာနဲ့ချက်သိမ်းချတာတဲ့ခန္ဓာလုံးပေါ်ပြီးဖြစ်နေတယ်ခန္ဓာခန္ဓာလုံးပေါ်လို့ရပြီးချထားလို့ရပြီးတယ်အဘောဂလူရကပြစ်ချတာလို့အဘောဂလူရကဆွဲခေါ်နေတယ်လို့ဇာဒုညာဒီပေါင်းကြတဲ့ကအခုပေါင်းတော့ဖြစ်လာတယ်လို့တဲ့ခန္ဓာကိုယ်ရဲ့တရားတော်တမောနဲ့ဘုဘောရည်တက်တယ်လို့ဉာဏ်ဘွက်တဲ့ပါရောတောမှုဤပါရောဝမတိပါရောတရားတော်နဲ့ပြည့်စုံတဲ့တရားတော်ကိုအဲ့လိုပြလိုက်တယ်။ဒါဒီတကယ်တော့ရှိတဲ့ဆောင်မှုကိုပေါ်တဲ့ဆောင်မှုတဏ္ဍမိတို့ကတမင်းတော်မှာလည်းတရားကြီးလည်းဒီလိုက်ရှိစိတ်မှာပြစိတ်မှာပြတ်သွားတယ်စိတ်မှာပေါ်ရတာစိတ်မှာပေါ်လာစိတ်မှာရှိရှိကိုနောက်ဆင်းကြတယ်ရှေ့အာယုံပေါ်တဲ့ပေါ်တဲ့မှာနောက်လာတဲ့စင်တဲ့ကဲတာဒီစိတ်ကိုဆွာချတာကံကဆွာချတာအဲ့ဒီချိန်မှာစိတ်ကိုတင်းကြပြီးချုပ်ကြည့်ပြီးမှထားတယ်ခန္ဓာကိုယ်လည်းတောင့်ပြီးမှထားတယ်အဲ့ဒါတောင့်မှထားတဲ့ဒီမှာထားတယ်အောက်ပါထားတယ်ခန္ဓာကိုယ်ကိုဆွာချတာခန္ဓာကိုယ်ဆွာချတာစိတ်ကိုဆွာချတာစေကိုချောဒီညိုညိုဒီပုံမှန်ကလေးဒီစက်တာဒီပြင်းရည်နဲ့စိတ်စိတ်ကလေးကိုတည်းအပမာဒဆိုတဲ့တမာတတိမဲ့ပြန်ချဆော့ညာလေးကိုညောက်ကြပြီးဆိုင်ဒီစင်ကဲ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 ညိုလိုက်တယ်တရားမှတ်တဲ့အခါအပြင်းအထန်လို့ရှိတာတော့တရားဆိုတယ်လုံးလည်းမရှိတာရှားလည်းမရှိတာအောင်းလည်းမထားရအောင်ညိုညိုဒီကြည့်ကြည့်တော့အဘိဓမ္မာကြီးနေလို့အဘိဓမ္မာကောင်းရတဲ့ဆရာကြီးရှိရှိကြည့်တဲ့ကမ္မဆရှိရတယ်ဇွဲရှိနေတဲ့တိကံကြီးကြည့်ရတယ်စိတ်မတူနဲ့ဝိရိယတိချုပ်ကြည့်တဲ့စိတ်ကတက္ကနာမှာရောက်စီတယ်ဒီချုပ်ကြည့်တဲ့တရားကြီးကိုအကုန်မှန်နေတဲ့ပေါ်လာတဲ့အရာသူကြည့်ရှိတဲ့မှာပေါ်စီတယ်ဒါကခန္ဓာကတော့သူ့လိုလိုလိုခန္ဓာကသူ့သဘောကိုဆောင်ကြနေတာလေးကိုဉာဏ်နဲ့တလုံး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 ကြောင့်ဉာဏ်ကြီးဆိုင်ပြီးကြည့်နေတော့သုခာနဲ့သူ့ဉာဏ်နဲ့တွဲပြီးကြည့်နေတော့တရားစဉ်းစားတော့ပါချစ်စင်နဲ့ပြောတာစိတ်တိုင်းကဘယ်လိုမှမတွေ့တယ်မဖြစ်သေးတာလို့မစိစားပဲနဲ့ပေါ်စေလို့ဉာဏ်ဖြစ်ပါဆိုင်ပြီးကြည့်ချင်တရားဟောတဲ့အခါမှာငတ်ကြည့်နေတယ်။ခေါင်းကိုငတ်ဆက်ပြီးလို့တယ်။ခေါင်းကိုမမချတာ။ခေါင်းကိုမမချတာစကိုကြည့်တယ်မျက်ပါရှာ။ဒါမှမျက်ပါလေးမျက်စိလေးခန္ဓာကိုယ်တက်တယ်။ဒီလိုမမချပြီးဟောနေတဲ့အတန်တက်ကိုမြင်နေတဲ့ပြဿနာကြီးကြီး။တရားအမှုပေါ်။အဲ့ဒီတော့မိမိခန္ဓာကိုယ်ထဲမှာပေါ်ပေါ်ပွားပွားရှင်းရှင်းလင်းလင်းပေါ်ပြီးခါချက်ခါနဲ့ချက်လေးတက်ပါလေ။ဟင်းနေနေပါတယ်ခန္ဓာချက်ပါလေ။ဒီအမှုတစ်ခါတည်းကြတာဒီဒီပဲဆံလေးမှာငိုကြည်နေစစ်ကြည့်ဝင်သွားတယ်ချက်တည်းငိုကြည်ရလို့ဖြစ်နေတယ်ငိုကြည်နေစစ်ကအာဟုတော်စစ်ပေါ့ပြီးတော့အဲ့ဒီစီတဲ့ပြုံးနေတဲ့ကြာတိတဲ့အခြေစစ်ကိုတော့စစ်ကိုရစစ်ငိုကြည်နေစစ်ပေါ်နေတဲ့စစ်စီကံကြည့်တော့ပါလားရှိမှမရှိအဲ့ဒီစစ်ငိုကြည်နေတဲ့ဒေါမနာကစစ်နဲ့ပေါ်တာဒေါသနဲ့ပေါ်သွားစိတ်ကမကြည်လို့ဒီသဘောလေးသဘောလေးတွေ့ဒီစိတ်ကမကြည်လို့ဒီကတခါလည်းရည်ရည်လို့ဖြစ်နေတယ်။ဘာသာပြီးတော့ဒီခါလည်းဉာဏ်မင်းရဲ့ရည်ရည်နဲ့အဲ့ဒါဒီသူရဲ့ဉာဏ်မင်းတော်ရဲ့ဒီစိတ်ကဝတ်ဒီဘာသာစေစေတဲ့ရည်ရည်ရည်နဲ့ဆက်ရှိဖို့တောင်းဆိုတဲ့ဒီလက်ကရှိလက်မရှိလက်မရှိတခါလည်းသဘောလုံးမှာဘာမှမဆက်ရတောက်နေတယ်။ဘာမှမမဲ့ရမှာမရှိဘူး။ကိုယ်ရတဲ့ဒီဟောင်းကလည်းဘာမှမရှိလို့စသဖြင့်တဲ့အဲ့ဒီမှာဆရာမရှိဘူးလို့မဆရာမရှိဘူးလို့ဒီတဲ့အသိစိတ်ကိုဉာဏ်ပြီးမဆရာမရှိဘူးလို့ဒီတဲ့ဒီတဲ့မရှိသေးတယ်မရှိသေးတယ်မရှိသေးစိတ်ပေါ်တော့ဆုံးဆုံးတော့ပါလားရှိစိတ်လေးတို့တော့ပါတော့ဆုံးစိတ်ဉာဏ်ပြီးဘယ်စိတ်ပေါ်ဘဘယ်အာရုံလဲပေါ်ဘယ်ကံလဲပေါ်ဘရှင်းပေါ်လာတဲ့နောက်အာရုံနဲ့တို့ဒီသူသဘောသူဖြစ်လာတယ်သူသဘောသူပဲဖြစ်သွားတာမျိုးဝ
วาญาณสัมปชัญญะวิปัสสนาวิปัสสนาญาณสัมปชัญญะมันคือเจตนีดาวะมะปีโนเจตดาวะปะสิณะปอเสยุญญะสุปาอมันเตออกิสุสุโรปิสุกะขันธาโกญาณแตติจิตะโตแต่ยังโมขันธาติยกิโรဘုရားရှင်တို့သင်္ကြန်ခန္ဓာကိုယ်ကြီးကမဟုတ်ဘူးဒုသံတို့ခန္ဓာကိုယ်ကြီးကမနေဘူးကိုဖြစ်ရှင်တို့ခန္ဓာကိုယ်ကြီးကဖြစ်မပြီးဘူးသူဖြစ်ရှင်တို့ဖြစ်နေတယ်ဖြစ်ရှင်တို့ဖြစ်နေတယ်သူသဘောသူဆောင်တယ်တနည်းအားပြောခဲ့တဲ့အတ္တသောဘဝဓာတိဓာတုသူသဘောကိုသူဆောင်တဲ့သဘောကိုလုံးချမ်းလို့ခေါ်တယ်သူသဘောကိုဆောင်တဲ့သဘောကိုဉာဏ်လို့ခေါ်တယ်။ရုပ်တန်နေတဲ့အဲ့ဒီခန္ဓာရဲ့ခန္ဓာကိုယ်ကြီးခန္ဓာကဖြစ်ချမ်းမှုတဲ့အပေါ်မှာဉာဏ်လေးနဲ့ပြန်ပြီးတော့တသင်းတသင်းတသင်းကြည့်စိတ်ချင်းချင်းကြည့်ဝေဒနာကြည့်ဒီဉာဏ်ကြည့်ခန္ဓာကိုယ်ကြီးကကိုယ်ဖြစ်ရှင်တယ်လို့ဖြစ်ဘူး။ကိုယ်ထားတော်မလေးဘူးအမြဲတမ်းသိစီလားအဲ့တော့ဘုရားရှင်ရဲ့အမှာဒီလူကြီးအားဖြင့်ဝါသာပြာရင်ခန္ဓာကကစိတ်မွေးရင်ခြောက်ခံသွားတာဖြစ်ပေါ့။စိတ်တည်းခြံချလို့လည်းစိတ်ထဲမှာပြင်းပြပြီးမှနေတယ်။တဏ္ဍဝိကိတိဝင်သွားတယ်။ပုံစံမျိုးကြီးချင်းချောင်းပေါ်နေတဲ့တတိကပြင်းပြင်း။ကိုင်းကြီးမူစင်းခန္ဓာကဝင်သွားတယ်။မပယ်ရကဲ့ကညင်းညင်းသွားတယ်၊ညင်းနေတယ်၊ညင်းနေတယ်တော့ပေါ်သွားတယ်။ကျေတော့ကျေတော့ရတယ်ခဏခဏတမာမိရှင်ရောရုံတော့ကိုငင်းစင်းနေတာကိုလည်းငင်းတော့စင်းငင်းတော့တာငင်းတော့တယ်အဲ့တော့ကိုငင်းကိုစင်းမှုတွေပေါ်ပေါ်လေလို့လည်းဒါမှညာပုံညာကသိဆုံးပြီးတော့ကိုယ်ကိုချင်းချင်းသွားတယ်မှန်နေမှန်နဲ့ဖတ်ဆုံးချုပ်သွားတယ်ငင်းပြီးသွားတယ်ငင်းနေတဲ့ကဘာစုသွားမှမသိတော့ဘူးခက်ခဲလို့ကြက်သွားတယ်တဲ့ဝိဘောချင်းနာမိတာကိုခေါ်တယ်ပေါ့အတ္တမသဆုဆုံးနေတယ်ဉာဏ်ချုပ်ချုပ်တာကိုတမသဆုဆုံးနေတယ်တမာတိအာယုံတော့တမတဆောင်းအားလို့ခဏခဏလို့ညီငယ်နဲ့ညီငယ်နဲ့တော့ပေါ်ပေါ်တယ်အဲ့လိုတော့ဘောလို့ရှိရင်ဒီချင်းနာပြီးတော့ခံစားရတယ်ဒါချင်းအရာကနိုးလာလို့ပေါ့လမ်းတော့တယ်ဒီနေ့အဲ့လေရတဲ့ကောင်တစ်ခါတည်းအိပ်ပြစ်တာတွေညံ့တဲ့ပုံပေါ်တော့အဲ့တော့ဘုရားရှင်ကျောင်းသားမျိုးစုံကိုပြန်လို့လာ။ပြန်ပြန်တတိယ။ဟာ။ဟော။အဲ့ဒီရှိမှာပုံပုံအခြေကြီးသွားတယ်။ဒါမင်းရဲ့ပုံညာလာမသိဆိုပြီးတော့အဓိမာနနဲ့ဝင်သွားတယ်။မဟုတ်ဘူး။ဒါမင်းချွတ်ချွတ်တာမဟုတ်တော့ချွတ်ချွတ်တာ။တမာတိချွတ်ချွတ်တာ။ဒါလေးကိုဒါကမစားစားချွတ်ချွတ်သွားတာဒါလေးကိုတတိယပြန်ကတ်ကိုပုံမူလကမစားဘဲပေါ့မှာ။ခန္ဓာကခြေချလို့တဲ့ဘုရားတော်ဆံပေါ်မှာဉာဏ်လေးနဲ့ရုပ်ကားလေးနဲ့ခြေချလို့ပေါ်မှာတိုက်ခတ်ပြီးကြည့်ပြည်ကြီးဒီပါတဲ့ဒီပေါ်လာတဲ့ကမ္မပတိချက်ပြီးတော့ဒုသာယေညောနမယေမယေနဲ့စစ်စစ်မှာဖြစ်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 သဘောလေးကိုတည်တည်ညင်လာတော့ကိုယ့်ကိုယ်ကိုဘာဖြစ်တာလဲစစ်စစ်မှာခြေချပြီးတော့ငါတရားသဘောပေါ်လာပြီအဖြစ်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 ဉာဏ်ဟောတော့မမြင်ဘူးချစ်ချစ်ချစ်တော့ကိုမြင်လာပြီဆိုတော့ကိုချင်းကြီးဩဆရာသမားကြီးကြည့်လို့ရတယ်ခါဆရာသမားကြီးကြည့်လို့ကိုတည်လာပေါက်ပြီးသဘောပေါက်ပါတယ်ချစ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 ်တဲ့ကောင်ဆက်ပြီးမှပြန်ဆက်မှမပိုင်နဲ့ဆရာသမားကြီးကြည့်လို့ကြည့်နေတယ်ဆရာသမားကြီးကြည့်လို့ကြည့်နေတယ်အာဆရာဘာလို့လုပ်ရခြင်းဘယ်မှာပဲဆောက်တယ်ဒီကိစ္စမဆောက်ဘူးအာဘယ်အဆုံးမတော့ပြရဆရာသမားတော့ပြရဆရာသမားဒီလိုတင်ဆရာတော်ဘိမခံပြီးတော့ဘုဒ္ဓတိရနာဘုဒ္ဓတိရနာဆရာသမားဒီတော်မှာဒီရာစီရာဒီလိုတင်ဆရာတော်ဘုဒ္ဓဖြစ်ဖြစ်ဒီတောင်းနေတယ်လမ်းပေါ်မှာလမ်းဆောင်ဟောနေတာဘုခန္ဓာတို့ကြီးကျေကျေလည်းမနေနဲ့ဘာမှတင်ကြမလို့ဘောတော့ဘုလို့အဲဆရာသမားဒီပြည်နာတော်ဆိုတာပြတာကငါပါဠိလူရဲ့အောင်းပါလေတရားမင်းကြီးမှသူ့ဘုရားဘုဘောထဲပါတယ်တန်လမ်းဆောင်ပါလောဘကဒုက္ခကလောဘဒုက္ခနဲ့ပြန်ရောက်သွားတယ်။ကိုယ်ကအာရုံနဲ့လောဘတရားကိုစိတ်ပွားနေတယ်။သူ့ဘဝကိုလောဘစိတ်တွေဝင်သွားတယ်။ချက်ချင်းပြန်ပြီးစီးစီး
သူမဲ့စိတ်တွေပုံစံနဲ့တရားပတ်တဲ့အခါမှာသူပဲတောင်းတဲ့စိတ်တွေမပေါ်စေနဲ့ဖြစ်စီသူရင်းနဲ့တောင်းတဲ့စိတ်ကိုရောက်ပြီးအဲ့ဒီစိတ်တွေပဲအရှိန်ပေါ်ဆုံးပြီမဲ့ဆိုမေတ္တာပေါ်တာလို့ခေါ်တဲ့စိတ်ကအဲ့ဒီသူရင်းနဲ့တဲ့စိတ်တွေမညာပေါ်နေလို့ရှိသွားမှာဖြစ်မဖြစ်တော့ဒီစိတ်ကခဏခဏပေါ်နေတယ်ဖြစ်စီရမယ်ပေါ်ပေါ်လိုက်ကြည့်ကြည့်ဒီပေါ်ဖြစ်ချင်းဖြစ်ချင်းပေါ်ကြည့်ပစ္စုပန်တဲ့ခန္ဓာကပေါ်နေတဲ့နေရာအချင်းချင်းချင်းပေါ်တဲ့နေရာလည်းပေါ်ညာနဲ့တောက်ရဆက်ပြီးကြရတယ်သူပဲတောက်ရဆက်ပြီးချောက်ချောက်ပေါ့ချောက်ဒီစီမှာဒီအာရုံတွေမဝင်သေးတာခဏခဏဒီလိုတော့စစ်တွေဝင်နေတဲ့တော့ဘဝမဲ့ညာကိုညာမပေါ်တော့တော့ဒီစီတဲ့ချင်းကိုယ်လေးလို့ရုပ်ဘဝရဲ့တော့မဟုတ်ရင်တည်းမြင်ရင်ဆိုတာသာကြည့်အဲ့ဒီတရားတွေတက်ပြီးတော့အာဘာလို့ပဲဘာလို့လဲဘာလို့ညာလို့ပဲဟောကိုယ်ခန္ဓာရဲ့ဖြစ်ခြင်းနဲ့ခန္ဓာဖြစ်ခြင်းနဲ့ခန္ဓာအိစတဲ့ခန္ဓာကဘုံမကြည့်နေတဲ့အာမောတဲ့ကုသိုလ်လေးမှာသိပြီရှင်ကိုဖို့နေတယ်။ဒါအကြီးမားတာကိုခေါ်တာဒီတဏှာ။ဩဘာလောသိပြီပေါ့တယ်ပြည်ပြီမှာ။ပြည်ပြီပါတယ်အကြီးမားပေါ်တာတော့ဟော။အကြီးမားပါဆိုတဲ့စိတ်ကကိုပေါ်လို့ကြည့်တဲ့တူဝိတဏှာမှာဒီပြည်ရည်ရည်ရမ်းမဆုံးပြီးနဲ့လမ်းဆုံးတော့မရောက်သေးပါနဲ့လမ်းဆုံးတော့အော်ခြေတုပ်ဒီဘလုံးမှာဒီလိုကြည့်တာဒီဆရာတော်အချင်းချင်းတွေပဲ။အဘိဓိဝင်ပြီးတော့စိတ်ထားဝိပဿနာဉာဏ်ကြီးချပေါ်တဲ့အဘူဇာပေါ်တဲ့အဲဒီပြန်ပြည့်ခြင်းမှာဘယ်တော့မှဒီယုံကြည်ပုံစံနဲ့ဘုရားချင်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 းကြောက်တာမှပြစ်စုပါတဲ့တဲ့မှာရှင်းရတဲ့နေရာကိုတည်ကြည့်တခါတည်းရစိတ်ထဲမှာဒီမှတ်ွက်ကြီးကြိုက်တော့စိတ်ထုတ်ပုံရှိတော့စိတ်ထုတ်နေတဲ့စိတ်လုံးဝမထွက်တော့ပါပဲစိတ်ဒီနည်းကိုချုပ်ဖို့စမ်းပြီးတဲ့စိတ်ချုပ်ဖို့တန်းလာပြီးတဲ့စိတ်ထဲနဲ့ချုပ်ဖို့တန်းလာပြီးတဲ့အဲ့ဒါပြည်အပြည့်တတိယနည်းတာတတိယအားကောင်းတာကိုလေ့ရလို့လုပ်ရအဖြစ်ရှိသွားတယ်။ဗာတရားကြီးပြီးသွားပြီ။တရားကြီးရလို့ဒီတတိယနည်းပါလား။ဘုရားကစိတ်ချမ်းသူပြီးတော့မှပြီးတာပါ။ကိုစိတ်စဖို့တန်ပြီးတဲ့စိတ်စဖို့တန်ပြီးပြီ။ဒါမှတတိယရမှာတရားကိုဘောပေါ်မှာတရားကြီးရတာဖြစ်နေလို့။ကိုဖြစ်ချင်းချင်းနဲ့ကလာတော့ဘာမှမပါဘူးနဲ့။အဲ့ဒီတတိယအားကောင်းကြီးပေါ်ပြီးအဖြစ်ရှိသွားတယ်။ဒါလမ်းစော်ပါတယ်ခန္ဓာမှာပေါ်နေတဲ့ဓာတ်မှာဘယ်လိုမျိုးပေါ်မှာဒီခန္ဓာဖြစ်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 ကုန်ပြီးတော့အချိန်တိုင်းစိတ်ပေါ်တာအချိန်တိုင်းစိတ်ပြီးဆိုရင်နိုင်ကနားနားဒီဟာအဲ့လိုဖြစ်လာတယ်တခါကြီးဘယ်စီဖြစ်သွားစပါမှာမဖြစ်ဘက်ကိုဒီတိုင်းတော့ဒီနေ့တို့တို့တို့ပြန်ရတို့တို့မဟုတ်ဘူးမစ္စည်းခွင့်လို့မရတော့ဘူးဘာလို့ပေါ်မှာလဲဘာလို့ပေါ်နေတာမစ္စည်းခွင့်လို့မရမဖွင့်နေတော့ဒီမှာလောက်မှန်းတယ်။ဘာကိုဒီတိုင်းတချီကပြပြတော့ဗာမင်းကြီးတိုက်ပြီးတော့ချင်းချင်းနဲ့တယ်ဝေဒနာကြီးနဲ့ခြိုင်တိုင်းအရိယာကိုချင်းချင်းခြိုင်နေရတယ်။အရိယာကိုချင်းချင်းခြိုင်တဲ့နာယီတို့ကလည်းနိုင်မှာနဲ့အဲ့လိုခြိုင်ရတယ်။သမာဓိရှိတော့ဝိညာဉ်ရှိရင်အကောင်းပြီးတော့အဲ့လိုအချမ်းကြီးခြိုင်လို့ရတာလို့ပုဂ္ဂိုလ်ကဖြစ်လာတယ်ရှင်ကြီးသွားတယ်ပရဏိယပြောတော့အဲအရိယာဘုရားတရားချာတဲ့ကလည်းပေါ်ဝင်နေတဲ့ဟောင်းတိစေနေတယ်လို့အုံးတရားတွေ့ပြီးရှင်တယ်ကိုရှင်ကြီးသွားတယ်ခန္ဓာနာဘုရားရှင်ကြီးသွားတယ်ယောဂီတို့ခန္ဓာနာမှာခန္ဓာနာဒီအရေးမကြီးဝေဒနာဆုဆုမဆုဆုပြည်တာဆုဖို့တယ်ဒါလေးတော့သဘောပေါက်ခါရအောင်ဝေဒနာဆုဆုမဆုခန္ဓာနာမှာခန္ဓာနာလေးဓာတ်ပြီးတော့ပြည်လာသူ့ရင်းနဲ့ဉာဏ်ဖြစ်တဲ့ကိုယ်ကြီးမိမိတဏှာထဲမှာပေါ်လာတဲ့ပေါ်ခန္ဓာကိုယ်ကိုဉာဏ်နဲ့ချောင်းပြီးတော့အရှိမမရှိတာကိုမြင်အောင်ကြည့်ရတယ်အဲဒီသဘောပေါက်တယ်နော်အာမမလည်းအရှိမမရှိတာကိုမြင်ရပထမခန္ဓာပေါ်နေတဲ့အရှိပေါ်နေတဲ့ပေါ်နေပေါ်နေမှာတည်ကြည့်လိုက်ရှိတော့ဘူးတည်ကြည့်လိုက်မရှိဘူးစိတ်မှဖြစ်တဲ့စိတ်မှဖြစ်သွားတာလို့ဘာတကူမှခိုင်ခန့်ကြည့်တတ်တယ်မရှိခိုင်ခန့်တတ်ကြည့်ကြည့်တတ်တာဘာစူဘာတကူမှမရှိမရှိတာကိုမရှိမှသိရင်ဒါတရားဖြစ်တော့
မရှိပါနဲ့တဲ့အရှိတို့မှားနေမတရားဖြစ်တဲ့ခန္ဓာကိုယ်ထဲမှာမလည်းမရှိဘူးလည်းမရှိပုဂ္ဂိုလ်လည်းမရှိတတ္တဝါလည်းမရှိအတ္တစီပါလည်းမရှိရှိနေတာကပရိက္ခတော့ရဲ့ဒီဘာနဲ့မှရှိတဲ့ယုတ်နဲ့နဲ့ကြာတော့ဘာမှမလဲယုတ်ကဘာဖြစ်နေလဲနာကဘာဖြစ်နေလဲသိနေလဲအောက်ပြန်လာနေအောက်ပြန်လာနေရှာသိနေလားမရှာအဲ့ဒီအောက်ပြန်လာသည်ရောက်တော့မှဘုန်းကြီးကဘုန်းကြီးလက်ရှိဟောရတယ်တိတာကရတနာပုဂ္ဂိုလ်တော်ဘုရားရှင်ဟောပြတာ။ဟော။ဟောဉာဏ်ရတာလည်းဉာဏ်ရောက်တယ်။တိတာလည်းဉာဏ်ရတယ်။တော့ကြားလိုက်မှာမင်းမလေးမှာမဘောကလေးမှာတတဝါလေးမှာအသက်စီဝါလေးမှာမပါဘူး။သဘောကလေးနဲ့အဲ့ဒီဟောဉာဏ်တာကံပြီးလို့ရတာ။ကံကြောကြလို့မရဘူးနော်။နာဂာရီပညာဉာဏ်ကြီးတောင်းတာဒီတိုက်တာခဲတဲ့ကံပြီးလို့ရတာလား။သဘောကလေးဒီမှာအခုဘောဉာဏ်ကြီးမလောက်နဲ့ဒီလက်ဒီကမိမိရဲ့ဓာတ်ကြီးတာခန္ဓာကပေါ်နေတဲ့ပေါက်ကံနေတဲ့ရုပ်ရုပ်ခန္ဓာပေါက်ကံနေတဲ့ကိုယ်ရင်းနေတဲ့ဒီပုဂ္ဂိုလ်ကြီးဒီတိကံဒီခန္ဓာကမလို့လေဒီကံမိကြီးပေါ်နေတဲ့ကျင့်တတ်နေတဲ့ကိုယ်ရင်းနေတဲ့ခန္ဓာရရနေတဲ့ဥပ္ပောင်းနေတဲ့သုံးသဘောလေးပေါ်နေတာဒီပေါက်ပြန်နေတယ်အော်မမြဲဆိုတာဒါကိုပြောတာပါလားကိုပေါ်တာကိုပေါ်မှဆိုင်တိကံမိတရားဆိုတာကအသက်ကြီးမှအသက်ငယ်မှမဟုတ်ဟုတ်ကဲ့လားသူမြတ်စွာဘုရားရဲ့ဆရာတော်မှာဒီတိဋ္ဌာသမီးတို့ခေါ်တဲ့နေ့ရက်မှာညံ့တာဖြစ်တဲ့နော်တတိယသမီးတို့သောပါဒသမီးတို့ဩခြေသမောတတိယသမီးများဆိုရင်သူကအရင်မှကြီးတဲ့သူ့အမိတေသိသွားဒီကောတော့သူ့အမေကိုမိဖို့တယ်မိတကျိုးတယ်မိတကျိုးတော့ကဲလူတွေကမိဖို့ခုလည်းမရချချခဲ့တယ်ဒီမှာငိုးလေးတော့အဲ့ဒီကြာကောက်ကုန်လာတာကြာကောက်ကုန်လာတဲ့ဘောမတခုမိမှာတော့မိမှာတော့ဆိုပြီးတော့သေဒိုးတယ်တော့ပန်းပိုးလေးတော့ကြာတော့တက်ကလေးငိုးလေးလေးနဲ့အားလေးနဲ့တော့ကလေးပေါ်လာတာဘောမကကလေးလေးကတော့ဒီလိုကြည့်တာဒါတော့မီးဦးနဲ့မီးအမေကကျုံးတော့ပြတ်ခဲ့တော့ပြီကလေးတယ်မလေးဦးတော့အားပြတ်တော့မတည်ရဘူးသူ့ရဲ့ပါရမီရပ်ခံပြီပစ္စည်းမှဘဝိကပုဂ္ဂိုလ်လို့ခေါ်ရတဲ့ကာလမှာပစ္စည်းမှဘဝိကပုဂ္ဂိုလ်နောက်ဆုံးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တို့ဘယ်လိုလောကဓာတ်ကြီးနဲ့တွေ့တွေ့မီးချိုးလဲမလောင်မသေးဘူးလာနဲ့ထိုးလို့လည်းမသိဘူးတနက်ကပြစ်လို့လည်းမသိဘူးပစ္စည်းမှဘုရားဟုတ်ဘူးသူကယဟန္တာအဲ့မဲ့နောက်ဆုံးဘုရားဟုတ်ကဲ့ဟာပစ္စည်းမှဘုရားဟုတ်ဆိုတာနောက်ဆုံးဘဝကိုရဲ့နောက်ဆုံးဘဝမှာတော့တန်ត្រာအချွေးကြီးဒုက္ခရမှာပေါ့အဲ့ဒါနဲ့သူ့မိမိဆောင်းဆောင်းချားနေတာတကယ်တကယ်တော့ရင်းနေတာဆောင်းတယ်ကိုယ်နဲ့ရောက်လာတော့သစ္စာတရားနဲ့လားပြည့်သူရဲ့ဘုရားကြီးကလာပြီးတော့ဘုရားတကိစ္စကိုတကိစ္စသာမီးရဲ့လေးကိုယဟန်ပြဖို့တရှင်းသာမီးသိဖို့သတိဖို့အတွက်ကောင်းကြီးတဲ့ရှင်းသာသာမီးရဲ့တတိစ္စာမင်းဘယ်ကမှဆုံးမလဲမင်းမတွေ့မတော်တယ်မကြည့်တယ်မင်းပေါ်ဒီပရိသန္တိနေနေတော့အမေဝမ်းမောင်းနေမှာကြည်သာတို့လိုမရရှုလို့မရဘူးဘုရားလာမဆဲရတဲ့မင်းတို့လိုမရဘူးပေါ့အမေကိုလို့ရှိတဲ့ဒုက္ခတွေကိုအဲ့ဒီမှာတို့လိုမရဘူးနိုင်ပေါ့မှာတော့ယက်တင်ညာကြီးနဲ့လက်ပြီးပဲဘုရားဆဲရပြီတိတာဘယ်လိုမှအမေဝမ်းမောင်းနေမှာဘုန်းကြီးတို့တရားကမှာမလို့မရှင်းငြိမ့်ပြီးတော့အစာဟောင်းကြီးအစာတဲ့ကောင်းမောင်းရဲ့အစာအစာဟောင်းကြီးပြုချင်ပြီတော့ကျောကိုနောက်နောက်ကိုကျောပြီအမေကျောကိုနောက်နောက်ကိုကျောပြီနေလာခဲ့တဲ့ဘောကဒါတော့ရှင်းတယ်အမေတို့ရဲ့အုပ်ဘောကခါလေးကိုယ့်ရဲ့လိုရှိခါကိုရှုတတ်တယ်လို့နာမည်နဲ့ပြောအခုဒီစာမျက်နှာလေးပြန်ကထွက်တော့လို့ပြီးတော့ပူတယ်နာတော့ရေခဲကြီးနဲ့အေးကြီးတော့လိုက်ပြီးပေါ်ပါရှိတဲ့အမျိုးသမီးတွေကရေခဲကြီးကိုတော့လိုက်ပြီးကလေးမှဗိုက်ချမ်းမှကလေးကိုချက်တော့လို့ဒီတော့ခံစားရ
အမေရောတဏှာကိုခံရတယ်အမေကလည်းဉာဏ်တော်ကိုဒီပြိဿမှာဆောက်တာလို့နားလေတယ်တတိကတတိမလူတရားကိုဝန်လေးနဲ့ရှိနေတာဘော၆ရက်ခေါင်းလာရှိတပည့်ရဲ့ရဲ့ရဲ့ခြားတာမြန်လို့တဲ့ဖြစ်ဖြစ်လေးခြားတယ်ဘုံဘုံတတိတော်ကဒီလိုစိတ်ဉာဏ်နဲ့တဲ့ဉာဏ်နဲ့ပြစ်စာမရှိဘူးဒီကလေးတော်မှာတာဟုတ်ဘူးခလေးကဒီလိုခံရတယ်တတိကလည်းခြားတဲ့ကဘလို့ခြားဖြစ်ပြတာသင်ပြီးရအဲ့တော့ဘုရားကနာမည်ရတယ်ဒုက္ခခံရတာဒီလိုခံရတာလေကွအဲ့ဒါတော့ဘာဘုဟုအဲ့တော့ဟုတ်တယ်မင်းတို့ဒီလိုဘူးပြီးတော့သင်ချားရတယ်ကွတကြီးရဲ့သာသာတိပစာဘူးဦးရဲ့သာသာတိပစာဘူးစောင့်ကြည့်ရတယ်ဒါကြောင့်မို့လို့မိခင်ဖတ်ပြီးလို့တကယ်မြတ်တာအကောင်းနဲ့မိပါတယ်အမေလို့ဆိုရင်တာတာနဲ့တာတမီတာနဲ့တာမီတာရလို့ဆိုရင်သာတော်ဆောင်းလာတယ်ခြိုက်တော်ဆောင်းလာတယ်အဲ့ဒီဉာဏ်ဆောင်းလာတဲ့အခါပြရာရဲ့ဉာဏ်ရဲ့ဉာဏ်တွေထားပြီးတော့ဒါနဲ့ကဖြစ်ဖြစ်ရေစင်းလေးနဲ့ပြရှိခွင့်တရဏဂုံကဆောက်ပြီးဝမ်းမိုက်တဲ့မှာခရီးကိုအာယုံလို့တရဏဂုံကဒီတော့အမြဲတည်းကအာယုံလို့ပြီးတော့ဆောက်ခြင်းရတယ်အဲ့ဒါပြောတဲ့ရာတကြီးကသူကဉာဏ်ရတာဒါရင်ဆိုခမ်းနေဝင်ပြီးတော့အင်းဒီတော့ပြန်ထွက်လာတယ်လူရဲ့အတူတူပါတယ်လူရဲ့ပစ္စည်းသွားကြည့်တယ်ကတတိယတတမလို့ရဟုတ်ကွယ်အနာဖြစ်ပြီးဒီမှာမှာလို့တရားဆိုင်တဲ့ရောက်ပြီလို့တပည့်တို့ဘုန်းတော်စီမံတရားအထုတ်တဲ့အခါမှာအထိုင်ထားတဲ့ဒီချဒီချဒီချွားတယ်လို့ဖြစ်ပြီးသွားတော့မှာမှာဘုရားဖြစ်ပြီပါဘုရားတို့ခဏခဏအလိုအောင်နဲ့မှာစာကြည့်အလာမိုင်းလက်ချက်မှာငွေကြီးငွေကြီးအခိုင်အတာခံရတယ်အယတမရဲ့ကျိုးချီခံရတဲ့စစ်ကောင်းလေးနဲ့တော့အယတမရိုင်သွားတဲ့စက်ကလေးကရိုင်တိုင်းရဟိုရိုင်ကြီးရဲ့စက်ကလေးကဟိုရိုင်ကြီးရဲ့အေးအယတမရဲ့လက်ထဲမှာစစ်ကောင်းလေးလိုပဲကျိုးချီခံရစစ်လိုပဲအလမိုင်းလက်ထဲမှာငွေလိုပဲဒီတန်လေးကတိတ်ကင်မှန်းဘုရင်တို့ခန္ဓာဒကာရမတို့ခန္ဓာလေးလေးရအမိမောကောင်းတဲ့အလောစီးရတဲ့ကစေတနာလေးစားအဲ့ဒါစီးရတဲ့အချိန်စီးရပြီးမိမိကိုမိမိချူတာကြီးမိမလောင်မိကတော့ဘူးပဲစေတနာကြီးအခုတရားဆိုင်တဲ့ကငါပဲရှိမှမှစေတနာဆိုင်တဲ့ကမှထုံလာလို့ကျင်လာလို့ကမပြောပါတော့ဘူးလေဥမာမိရဲ့ညံ့ကြီးတော့မိမိအမေမိအမေကိုမိတော်ဆုံးနေမိကမိမလောင်ကတော့တော့ပူကြတယ်အမဘုရားအလုံးစုံရပါမယ်ဘုရားဒီအင်းမင်းအနာတိဇာတိတရားနဲ့ပုံသင်ကြံကြည့်အဲ့ဒါကြီးကြီးနဲ့ဆင်းရဲဒုက္ခကိုမြင်ပြီးတော့ခန္ဓာဒုက္ခကိုဒုက္ခကိုဒုက္ခဆုံးပြီးဆက်ဆိုရင်ကိုခန္ဓာပရိဒဏ်ဇာတိဒုက္ခကိုကြီးကြီးရင်းနဲ့လေဒုက္ခကြီးကိုလည်းခန္ဓာပြည့်စုံတဲ့ဉာဏ်နဲ့ဝင်ပြီးတော့ယဟန္တာတော်တယ်ဗျာခန္ဓာဒုက္ခကိုမြင်တော့ခွန်နေတဲ့ဒီကနေ့ဒီတော့ကဲโอ้ปิสัจจีระဆိုတဲ့မခြေတမရှိတယ်နားနဲ့ရမှာဟန်တာတော့ရှိတယ်အအောင်ပဲတော့အတိတ်ပါရမီဒီပေါ်နေပါရီတဲ့အတိတ်ပါရမီလေးဒီတော့ဒီကအတိတ်ဘဝပြည့်ပြည့်စုံခဲ့တဲ့ပါရမီဒါကြောင့်မလို့တရားစတရားအထုတယ်ဆိုတာပါလို့ကပါရမီဖြစ်နေတာမထိုင်ခြင်းနဲ့ထိုင်ခြင်းနဲ့တဲ့မခြင်းနဲ့မမခြင်းနဲ့မခြင်းနဲ့မမခြင်းနဲ့ပါလို့ကပါရမီဖြစ်နေရတိလာကုသိုလ်တော်ကိုမင်းတို့ဆောက်ချင်းတိလာပါရမီဖြစ်ပြီးဝိရိယပါရမီနာမိကံမိမမေသဇာနာမေဝိရိယပါရမီခန္ဒီပါရမီတိကံမိမအာရုံနဲ့ခန္ဒီပါရမီပါရမီဖြစ်ပါမြတ်ရည်ပြည်လာပါဘောတဏှာဖြစ်ရင်တဏှာပြည်လာတဲ့တဏှာဖြစ်တဏှာပြည်လာတဲ့သုံးတိုင်းဖြစ်သုံးတိုင်းပြည်လာဟုတ်ကဲ့လားဖြစ်ပါမြားလာလေပါရမီတက်ကပြည်လာပြီဒီကောင်မှအဲ့မဖြစ်ရင်တော့မဖြစ်ဖြစ်မှဖြစ်တယ်။အဘောပေါ်တယ်နော်။အဖြစ်ရင်ဖြစ်မှဖြစ်တယ်။အေးမိမိရဲ့တဏှာထဲမှာဒီခန္ဓာကိုယ်ကသင်ရှားမှုကိုတောင်းရဆိုင်ဒီစိတ်ရှိရှိရှားမှုကြည့်ရတယ်နော်။မတော့ကောင်းရင်ဆုံးပြောတဲ့အချိန်မှာဒီနဲ့မတော့မကောင်းတဲ့စိတ်တည်းကိုကြားတယ်။ဒါခန္ဓာကတော့စင်ဒီမကွက်ကဲကဲကလည်းတိုက်နေမှာပဲမကွက်မကိုင်းတဲ့ကလည်းမကိုင်းမကိုင်းလို့စစ်စစ်ကြာ
ยาดามยาดาโกโลโมกุปุวะเตนะสะไม่ยาเมตมะโกโลสามะเมเบลุวะตะคาระฉันโยเบลุวะฉันมะโลมยาโลโสมะตะยะมะละปัตตะยะมีมะละปัตตะยะละมีสุยเนยะตะคามะนิกะโยเมปิปิยันนิยะโกยันนิกะระมุดีนิมิริยะยะเตยะชินเนยะเตยะชินเนยะเตยะเตยะเตอะระยะเนปรมะอุเวนิโชติဝင်ရည်ဝင်ရည်ရတဲ့ကြည့်တဲ့ဒီအရုံဆောင်မှုမှာတဲ့တဲ့ကသာမဏေဆံနေလို့ဘုအနေဆုံးနိုင်ဝဲဗာတနာကြီးတဲ့တဲ့လို့ပရိယာကိုရှည်ရှည်ရပ်ပြီးတော့မှအဲ့တဲ့ကလည်းဝင်နာကြီးပေါ်လာလိမ့်မယ်ရတဲ့ကလည်းဖောက်ပြန်တဲ့သဘောကြီးပဲဖောက်ပြန်တဲ့ဘုတ်တက်ကိုဉာဏ်နဲ့ပြည့်ပြည့်ပြီးဉာဏ်ကြီးပေါ်ရတယ်ကမ္မထာအာရုံနဲ့ရုပ်ဘုဘောမှာမိမိကမ္မထာအာရုံကိုရှည်ပြုပြီးတော့အာယုနဲ့မိကြီးဝင်တဲ့ဝင်လာတဲ့နမိတ်ကိုကိုကနမိတ်တော့ပုံမှန်လဲစီဝင်တဲ့နမိတ်အာယုတော့ပုံမှန်လဲစီနေတဲ့ဉာဏ်တဲ့သိစီပြီးတော့ဒီပုံခန္ဓာရဲ့ဖြစ်စေတဲ့ပုံမှန်တတိတံတဲ့ဉာဏ်ချင်းပြီးတောင်းတာဆိုင်ပြီးတော့ဒီပုံအရေးကြီးတာကအစုခံပေါ်မှာအချုပ်ဉာဏ်ရှင်ပြီးတော့ကြည့်နေတယ်ခန္ဓာကိုယ်အခုပေါ်နေတဲ့သဘောကရှိခန္ဓာကအခုပြနေပြီကြည့်နေမယ်စိတ်ကိုတည်တည်ကြွကြွပြီးဒီကံပြီးတော့ကြည့်ယောဂီလောကအဲ့ဒီလိုဝေဒနာလေးပေါ်ယူဝေဒနာသက်သာရဘယ်လိုလုပ်ရအောင်လဲတဏှာစိတ်ကမြန်တရားနာမိတရားကိုပြီးတော့မလို့စီတာမလုပ်နဲ့မရှိနဲ့မတော့တဲ့ဒီကံဒီပေါ်နေတဲ့သဘောကိုဆိုင်ပြီးတော့ဒုက္ခသစ္စာဒုက္ခသစ္စာအမြင်အောင်ကြည့်ရတာဒါခန္ဓာကိုယ်ရဲ့ဒုက္ခသစ္စာလို့ကြားလိုက်ဒီခန္ဓာကပေါက်ပြန်ကြလာလို့ဒါကမှမမှတ်ဘူးဆိုရင်ဘာမှမဆောင်ရှိတရားနာတဲ့ဆိုတာဒီပေါက်ပြန်တဲ့သဘောကိုဒီဘောဘောတောက်ဘောဘောအောက်ဘောဘောကြီးဘောဘောကဲ့ဘောဘောရရတဲ့ဘောဘောရရရတဲ့နေရာလိုက်တော့တယ်နိုင်မကုန်တယ်ရနေရာဒီရောက်ပေါက်ပြန်လာရတဲ့နေရာလေးကိုစိုက်စိုက်ကြည့်တဲ့အခါရှိတာမရှိတာကြီးနေတော့ပြေးတော့မှာမလို့လည်းရတယ်ကြောက်သွားတာကမကုန်တဲ့ကြောက်သွားတယ်အဲ့ဒါလို့တီးခံပြီးတော့ကြောက်အောင်ဉာဏ်နဲ့လိုက်ရကျင်ကျင်တဲ့တဲ့သဘောကြီးပေါ်တယ်ကျင်နာပြီးပေါ်ကျင်နာလို့ကောင်းပြီမလုပ်နဲ့ဒါတော့ပြနေမှာလဲပြအဲ့ဒီကျင်နေတဲ့သဘောမှာတသမတ်ပြတန်းပြီးကျင်နေတာမဟုတ်ဘူးဖြတ်တောက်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 ကျင်နာပြီးကျင်နာပြီးလို့ထောက်ပြီးတာကျင်နာကကျင်နာပြီးကျင်နာပြီးကအောက်လာပြီးအောက်လာပြီးကအဲ့ကြပြီးဖြစ်စိတ်တွေတောက်တော့ကောင်းတာတောင်းဝဲသွားတာဖြတ်စင်ဖြတ်စင်ကြည့်ပြီးနေရဖောက်ပြန်နေတဲ့သဘောကြီးတောင်းဝဲဖို့လဲခဏလို့ကြည့်ရညာဘုရားရာမဘုရားကျင်နာပြီးအောင်းလာကြည့်ရတာမဟုတ်ဘူး။ညာကျင်မှုဘောဖောက်ပြန်တဲ့ဘောဖောက်ပြန်တဲ့ဘောဟာတသမတ်တဲ့တီတီငင်းငင်းခံရတာမှရှိရွေးချနေတာလေ။ရွေးချသွားတာလေတစင်းနဲ့တစင်းမတူတာအိုင်နဲ့တအားရောမတူ။တစင်းနဲ့တစင်းမတူတစ်ခုပေါ်တစ်ခုချုပ်တစ်ခုပေါ်တစ်ခုချုပ်အမြင်နဲ့တဏ္ဍာ။သူ့ဘောကိုဆောင်ပြနေတာလေ။ညာငယ်လေးနဲ့တပ်ပြီးတောင်းတာဆိုင်ပြီးဖြစ်မှာ။ကြည့်ရခန္ဓာကြီးနေတဲ့ညာသူ့ရခန္ဓာကြီးနေတဲ့ညာသုခမောမောကြီးနေတဲ့စင်တိမ။အော်ခန္ဓာကဒီလိုကိုဘယ်လိုဖြစ်ရောမတရားမဆန်တာဒီလိုပဲ။အိုးဝါလဲကျမ်းမာရေးမကောင်းဇာတိသားဘဝတို့မှဆိုတာဝိပတိပိပိလို့ဧကာရောင်းပါမယ်။ဒါမဲ့ပြီးတာနဲ့ဒေတာရောင်းပါမယ်။တော်မယေတာမပေါ်နေတယ်ဧတာကြီးဒီမှာတလနလအရှင်ရောအသုံးပြုတာပေါ့။အော်။ငါစာတတ်ရုံနဲ့မပြီးဘူး။စာတတ်ရုံနဲ့မပြီးသေးဘူး။တရားတတ်ဖို့လိုတယ်။ပရိယတ်ကြီးတစ်ခုလောက်နဲ့မပြီးသေးဘူး။ပဋိပတ်ကြီးအချင်းကမာနုဉ္ဇာကမဉ္ဇဉ်ပဉ္စပုံညာလိုချင်တယ်။ဘုဆက်ကလည်းနောက်တဲ့တမခန္ဓာရမှာကြောက်။နောက်တဲ့ဘဝတစ်ခုရမှာပြီ။ဘဝရည်ဇာတိဖြတ်ရအောင်ဇာတိဖြတ်ရရင်ဘဝအောင်ပဲနိုင်ရအောင်ပဲတာပဲမြန်ပဲရင်ပဲ
อามีก็ปีก็ยี่ก็เพิ่มเพิ่มที่ต่อมีดีจ้าหรือโมย่าโอ้ข้าย่าโอ้เนี่ยจิตย่ามันเป็นมิลุสิตอนแรกเราเชื่อใจมาข้าว่าว่าก็ไม่ยากโอ้เนี่ยแต่กระทั่งสุดท้ายเราก็จะมีดีเนี่ยอันนั้นก็สุดโต่งมันชิดออกมาอันนั้นก็สุดโต่งเราว่าเราจะมาบ่มาอากาศในบ่มาที่เป็นตัวดับตัวนี้ได้ที่เราบ่มาตัวเราว่าเราหนาวบ่มาจะได้ยังไงอันนั้นก็บ่มาอันนี้ก็ไอ้ที่อันนั้นก็จะมาอันนั้นก็จะมาที่จะมาชั่งตาชั่งยาเล่มันรู้ตัวว่าเอาเสียเล่มวัดเสียเล่มไม่ใช่วัดเสียเล่มันรู้แล้วรู้ตัวก็เอาเสียเล่มรู้ที่ไหนစံနဲ့မြင်နေတယ်။စံစိတ်နဲ့မြင်တဲ့ဤတော့ကပတ္တမကဝိဇာနေလိုက်စံစိတ်ကနေလိုက်။ဘယ်အာယုံမဝိဇာပြန်လို့သူကမ္မကမ္မကကမ္မကတာပြာဝတာမရှိတော့ပဲ။ကိလ္လာတိရှိဘူးလေ။ဘဝတဏှာလေးတစ်ခုကသူတို့ကအဲ့ဒီမှာဘဝတဏှာလေးရရှိတဲ့ဘဝလေးပဲ။တောင်းရဲ့ရဲ့ဒီဏလေးတစ်ခု။တဏှာမကုန်ရင်မှညာတာတော့မယ်အဲ့ဒီညာမှာ။တဏှာမကုန်ရင်မှยะหันดาที่ไอ้นี่ว่ามาปริติมาสังวามามีกามโลกะเป็นมาแล้วติดต่อกันจุดนั้นเป็นมาแล้วอนาคามีชื่อและอนาคามีนั้นเป็นมาตุตะวะสยามะเตยาที่พ้องไปเนี่ยสุขเสียเรานี้อยู่ส่วนนี้ส่วนอนาคามีว่าเราเนี่ยชื่อว่าชาชื่อว่าตัณหามานะตานี้ดิตัณหามานะตานี้เนี่ยสุขปริติปิยะทิปิยะเนี่ยเสียเรานี้ชื่อဒီရတော့အမှုဆောင်တဲ့ဆရာတော်ကြီးသူတို့ကစုဆောင်မှာဘုရားဗမာလို့ပဲစုဆောင်ပြီးတော့ဖြစ်သွားတာအနာဂတ်ရဟန္တာပြောင်းလာခြင်းဒုတိယဘဝမှာအပေတံဝိကြီးတော့နတ်ပြည်မှာတဏ္ဍာနတ်တော်နတ်ဓမ္မကိရာသောတာပန်ဖြစ်ပြီးတော့တရားကြီးဟောပြီးတရားပြတာမြတ်တယ်လို့အရာဇာပြည်ကြတဲ့ပုဂ္ဂိုလ်ကိုအမှုဆောင်တဲ့ပုဂ္ဂိုလ်ရဲ့ဒီမှာရှိကြတယ်အပြည်ကြတဲ့ပုဂ္ဂိုလ်အမှုဆောင်ထားတဲ့ပုဂ္ဂိုလ်ပြည့်ကြည့်သွားပါပြည့်တဲ့ကနေတက်တိုင်းနဲ့လက်ပြမှာရောက်တဲ့တော့မဖြစ်နဲ့ငယ်ရင်ပြောင်းသွားတဲ့ပုံစံကိုဘုံကြီးကပြည့်ကတော့ဘုံဆောင်တဲ့ပုံစံကိုငယ်ရင်ပြောင်းသွားတဲ့ပုံစံကိုဘုံကြီးလည်းရှိကြည့်ပါကတ္တဘဘယ်လိုလဲတော့ကတ္တဘဘယ်လိုလဲတော့ကဉာဏ်တော်ကြီးကဘာသူ့ရဲ့အမေတယောက်ဉာဏ်မတော်ရှိသူကတရားအမှုတဲ့ပုံစံကိုလေးလာငါတို့ပြည့်ကတော့ဘုံဆောင်တဲ့ပုံစံတော့တရားမှမရဘူးပြင်းပြရမယ်ကွာဟုတ်တယ်ကိုတော်တို့ရဲ့ညီမညီမတွေကအဲ့လိုထောက်ပြီးသူများတွေစစ်တဲ့တကြအောင်ပြောတယ်တရားအားထုတ်တဲ့ကောင်မတရားကြီးဖြစ်မှတရားမရတော့ဘူးတရားရတဲ့ပြေမဟုတ်တော့ဘူးကိုတော်တို့ရဲ့အဲ့တော့ငါတို့ဒီကကတော့အောင်ဆောင်တဲ့ကိုတော်တို့ရဲ့မင်းတို့ပဲရမယ်အဲ့တော့ကွာသူ့မှာမကြည့်တယ်ကျင့်ကိုဝါသနာနဲ့မပေါင်းတော့တိရတိရတဲ့သူ့ကြီးပဲသမာဓိကလည်းမရှိဝိပဿနာဉာဏ်ကလည်းမပေါ်ဘူးဆိုရင်ဒီတော့ငယ်ရင်ငယ်ရင်ပြီးတော့တော့ဘုရားထွက်လာတဲ့ခါမှာတော့ငါးကြီးဖြစ်တဲ့တပိဓာတပိဓာဆိုငါးကြီးဖြစ်တဲ့ရှင်ငါးကြီးဖြစ်တဲ့ပေါ့ရှင်ငါးကြီးဖြစ်တော့ခန္ဓာတစ်ခုလုံးမှာရှင်အောင်တော့ပါတယ်ဘာတို့လို့လဲသင်္ကန်းဝတ်တဲ့တဘုံဟုတ်လားဘုသာဝါဒနဲ့သုံးပေါင်းနဲ့တွေ့တာကအဲ့ဒီငါးကြီးပဲဆက်ကအပုံနာချောင်းချောင်းအပေါင်းနဲ့ညာအဲ့တော့တဏှာလေးကအဲ့ဒီငါးကြီးကိုဖမ်းလာတော့ဘယ်နဲ့ပုဂ္ဂိုလ်ကသဏ္ဍာန်ကချုပ်တဲ့အတ္တမှာသာဟာလေငါးကြီးကဖြစ်တာစိတ်ကားနဲ့ကတာတော့ဘယင်ကိုယ်တိုင်ကတဲ့ရုပ်ခဲကဆုံးမှကြွားလာတော့ဆုံးတယ်တရားကကြွားပြီးတော့ကြည့်ရဩကြည်စံကြည်စံတပိလာတပိလာတဏှာဝင်တော့ဟိတာကိုဘွားကမဇ္ဈနာတဲ့တဘွားတနက်စားတဲ့အချိန်ကြီးကုန်ဆုံးတယ်တရားကကျန်တဲ့ကောင်နဲ့မင်းကြီးရဲ့ညဆောင်အေးတပိလာလို့လမ်းခေါ်လိုက်တဲ့တရားတရားမိုက်ရသူတရားကစားတဲ့ကောင်နဲ့လမ်းခေါ်တာတရားတော်ဆုံးတယ်နေမယ်ကလာတယ်နေပြီးတော့ငရဲချိန်ကလာပါတယ်နေအမေရဲ့နဲ့ညီမကဘယ်မှာလဲရဲ့ဒီမှာပါဗျာ။တင်းရင်းဒီကောင်းမှုရှိပဲရောက်မှာတတိယငရဲ့ပြန်သွားရမှာပါဗျာ။ဟုတ်ကဲ့ပါဗျာ။
သာသနာ့ဝန်ကရှင်ယံသုတိညာတော့ဒီကသမာဓိပညာကိုမကြည့်ခဲ့တဲ့အတွက်တောင်းပါ့ဘောဓမဘုရားရှင်ရဲ့ဘုရားသူကမှဝေယျဒီကရောက်လာတဲ့နောက်လည်းတရိစ္ဆာန်မှာဖြစ်တဲ့ရွှေငါကြီးဟာအယောဘတဝိဝိတဝိဝိညာကြီးလို့ဒီကောင်းလာဒါပေမဲ့ဘုသာဝါဒရဲ့ကံကြောင့်မဖြစ်တဲ့ပါဇက်ကဘုရားဆွဲတဲ့ဩအဲ့ဒါဘုရားရှင်ကစေသာရန်တို့တဲ့ကြည်ကြဤငါကြီးကတ္တဗဘုရားရှင်ရဲ့တော့ပြီးတဲ့ကသုံးဘုံအောင်ဆောင်ခဲ့တယ်စာတတ်ပြည်တဲ့ပုဂ္ဂိုလ်ကြီးခွဲ့ဒါနဲ့စာတတ်ပြည်ခန္ဓာကိုယ်ထဲမှာဉာဏ်မတတ်ဘူးပရိယတိတာရှိပฏิပတ်တိဖြစ်နေကိုမဖြစ်မတတ်မှာမထုတ်တော့ဒီလာပစ္စည်းရဲ့သမာဓိပစ္စည်းရဲ့တဉာဏ်မရှိတဲ့မြညာပေါ်ညာမြညာဝိပဿနာမြညာတွေမှာရှိတဲ့တိတာကြောင့်စာယမဟောဒီသာရကဟောဒီတဲ့အချင်းကြီးကုန်ပြုပြီးတော့ဒီကောင်သွားလာတဲ့ဒီဟာကိုတော့ကံတတိဒီနည်းပြီးတော့ဝါရှာအဲ့တော့ငါသိတယ်ကတော့အယောင်ကြီးတော့ကလာဝဲတဲ့တင်ကနဲ့တူတင်ကဝတ်ခဲ့တဲ့ပုဂ္ဂိုလ်ကအဲ့လိုပဲကြောင်းပါတော့ဒါပေမဲ့သူပဇက်တာအခုနဲ့ပြန်လာလို့တော့ပါတယ်တဲ့တို့တို့ကံကောင်းကြီးဘုရားတွေတုတ်ခဲ့တယ်ဒါကမှဒီဘုရားဝါရတုတ်ပြီးပြုတ်သုံးသုံးခဲ့အဲ့ဒါတော့ဒီလိုပုံနဲ့တည်ဒီလိုပဲတည်နေပစ္စည်းဘယ်တူဘယ်တော့မှသုပရိကိုပြန်ရောက်မှဆိုတာငါမမြင်ဘူးကြီးစားကြီးတာဘယ်မှမမြင်နိုင်ဘူးရှင်ရရတာမဆုံးဆုံးဘူးလားသာသနာမှာလူရှိရာဂျုံတတ်ပါမှာဒါကြောင့်ယဟန်ဖြစ်စီပြည့်စီတရားဓမ္မတော့ပုဂ္ဂိုလ်ကိုပါဖြစ်လို့တည်းသနာရမယ်နော်ပုဂ္ဂိုလ်ပါဖြစ်ရမယ်တဏှာရမယ်တဏှာကြီးမလို့ရမယ်ဒီသာဖြစ်စေတမာတိဖြစ်စေပညာဖြစ်စေဖြစ်ရဒီသာတရားကြီးမကျွမ်းမောမပြောင်းမချောင်းတတိပဒံတရားကြီးအာသုဝိပဒံတရားကြီးကိုအာသုမဉ္ဇဉ်ဘုံဉ္ဇဉ်မပေါ်တော့ဝိပဒံဉာဏ်ကတော့ဝိပဒံဉာဏ်တတိရှင်သေတော်မှာဒုတိယမှာဘောဓဘာဖြစ်မှာသိကြပါဘူးအဲ့ဒီဉာဏ်ကြီးကဟုတ်ကဲ့လားသာသနာ့ဘုရားကမှာတော့ရဲ့ဉာဏ်တို့အချင်းပုဂ္ဂိုလ်ဒီခန္ဓာလားမှာယုတ်နဲ့တပါးတို့ရဲ့ဖြစ်ခြင်းတဲ့ခန္ဓာကိုယုတ်တရားရဲ့ဖြစ်ခြင်းတဲ့ခန္ဓာကိုဒီဉာဏ်တရားရဲ့ဖြစ်ခြင်းတဲ့ခန္ဓာကိုဒီယုတ်တရားရဲ့ဖြစ်ခြင်းဖြစ်ခြင်းတဲ့ခန္ဓာကိုဒီဉာဏ်တရားရဲ့ဖြစ်ခြင်းတဲ့ဖြစ်ခြင်းတဲ့ခန္ဓာကိုမိမိယုတ်ခန္ဓာတို့ဖြစ်ခြင်းဖြစ်ခြင်းတဲ့ခန္ဓာကိုမြင်ရတဲ့သူတော်ဘာတို့ရဲ့ယုတ်ခန္ဓာကြီးရဲ့ဖြစ်ခြင်းတဲ့ခန္ဓာကိုမြင်သူတော်ဘာတို့နန္တရားကိုဖြစ်ခြင်းဖြစ်ခြင်းတဲ့ခန္ဓာကိုမြင်သူတော်ဘာကိုယုတ်ခန္ဓာဘောဖြစ်ခြင်းဖြစ်ခြင်းကိုမြင်မိမိသူတော်ဘာတဘုကလုံးတို့ဖြစ်ခြင်းဖြစ်ခြင်းကိုမြင်ဤကဲ့သို့မိမိခန္ဓာသူတော်ဘာခန္ဓာတို့ရဲ့ဖြစ်ခြင်းဖြစ်ခြင်းလက္ခဏာတက်ကိုထိုးဖွင့်ဉာဏ်တို့ချင်းမြင်ထားတော့ဘုံမြင်သောတာပန်မဖြစ်ပဲနဲ့ဘယ်သောကမှမသိရဩဒါနာဖြစ်ပြီးတော့မှသိသွားပြီတဲ့ပုဂ္ဂိုလ်တရားမရဘဲနဲ့မသိဘူးတဲ့တရားတော်ကောင်းလိုက်တဲ့တရားအဆုံးမှတော့ဒီဘုန်းကြီးတို့တရားဓမ္မကိုအဆုံးမှပြထားတဲ့တရားလေးတရားခန္ဓာရဲ့ဖြစ်ခြင်းနဲ့ခန္ဓာဖြစ်ခြင်းနဲ့ခန္ဓာပုဂ္ဂိုလ်ဒီရုပ်ဒီခန္ဓာကြီးဖြစ်ခြင်းဖြစ်ခြင်းနဲ့ခန္ဓာကိုမြင်ပြီးဆိုရင်အပြင်လောကကိုကြည့်တယ်အပြင်လောကမှာရှိတဲ့ဘုံတော်ဘုရားမြင်နေတဲ့ပုဂ္ဂိုလ်မှန်တယ်ရှင်းနေတာအခုဖြစ်နေတာရှိရင်အကြောင်းမလို့ယုတ်ရည်ဒီလိုချင်းလပ်ပါချင်းကအိုချင်းတော့ဖြစ်စီတယ်ဝိညာဉ်ချင်းလည်းဖြစ်စီချင်းကတေးချင်းတော့ဖြစ်စီတယ်မနေ့ကညနေပဲဘုန်းကြီးတရားဟောနေရင်းနဲ့ဆက်ဆက်ပါအပြင်ရောက်သွားပြီလေနိုင်မထုတ်ရင်ဒီမှာဆက်တော်ပြင်းရောက်ပြီးတော့သူဆရာတော်ကြီးကတခါကြာတော့ဆရာတော်ကိုညာဆက်ကစီစေရောက်။ငါတရားဟောပြီးလို့ရှိဆရာတော်ကိုဆရာတော်ရှိမှရှိတော်မယ်။အဲ့တော့စိတ်ထဲမှာဟောရင်းနဲ့စေရောက်ပါ။တရားဟောပဲပြီးတော့လည်းဆိုပုံမှန်လား။ဆရာတော်သုံးသာကြီး၄၀မှာသုံးသာ၅၅၅မှာဆိုတော့အာစိတ်ကပြည်နေလို့ရောက်သွားတယ်။တရားဟောရင်လည်းတက်ကြပါလား။ဒါတရားဟောတဲ့ပုဂ္ဂိုလ်ကတော့ဆ
ဆရာသမားတွေကိုမိဘတော်ပဲကိုကြည့်လို့ကြတော့ကိုရင်တရားပွဲထဲမှာမိဘတော်ပဲဆရာတော်လို့ဖြစ်ချက်အကယ်နဲ့ကြည်လဲကြည်လို့လဲဆရာလည်းကဆရာသမားလို့ပဲဘာဖြစ်လို့လဲဆိုတော့ဒီလိုကုသိုလ်ကောင်းကြီးတွေအစာဆုံးမရတော့ဘူးနော်ဟုတ်ကဲ့လားလောကမှာအစာဆုံးမရတော့ဘူးဘုရားရှင်ကတော့ပြောတာလည်းဆိုတော့အော်ဆရာတော်ကြီးတွေမရှိတော့ပဲငါကြီးညာအစာထုတ်တော့မယ်ငါလည်းတရိပ်ကြရင်ဒီလိုပဲမသာပေါ်ရအောင်ပါပါပါပေါ်ရသိရင်တော့ဘုရားလွန်ဆောင်လို့ရတာတန်းပြီးတော့ဒီတစ်ယောက်ကနှမ်းဖို့လေဆရာတော်ကြီးအသက်ချူရရှူရှူနဲ့အောက်ဆီဂျင်ဝေးတာကိုကြည့်ရတာမသက်တာဘာဒုက္ခခန္ဓာဒုက္ခဒါပေမဲ့ဆရာတော်ကြီးကျောင်းတော်ကောတာကတော့မဲ့ကိုတွေ့သွားတာလို့ဆိုကြတယ်။ဟုတ်ကဲ့လား။65နှစ်တန်းမနေဘူးလေ။60နှစ်ဘိုးပါတော့ရှိတယ်။ဘွားတော်ခေါင်းလေးကဘွားဆယ်ကြီးကြီး69ဘွားတော်ဘွားတော်ရှိတယ်ဒီမှာရှိတယ်။အဲ့တော့တက်တော့65နှစ်တန်းကြီးဒီဖြစ်မှာမနေဘူး။အတိတ်ဒီလားစင်ကြဲရဲ့လို့ဟုတ်လား။ဒီတော့ဆရာတော်ကြီးတို့ကအလုပ်လုပ်တာကများကြီးပဲ။ဆရာကြိုးစားခဲ့တယ်။အနော်ကြိုးစားခဲ့တယ်။လောကကြီးစွန့်စွန့်စားစားကြီးကြိုးစားလာတယ်။ခက်ခဲအောင်ညောင်းညမ်းလာပြီးရင်ဆိုင်ခဲ့တာ။ဟုတ်တယ်လား။ဆရာတော်ကြောင့်ကျန်ပြီးတော့တရားဓမ္မကြီးနဲ့အမျိုးသူအကုသို့ဖြစ်တဲ့ပုဂ္ဂိုလ်ရဲ့တဘုံကြီးဖြစ်တာ။ဘုဂုဖြစ်တဲ့ပုဂ္ဂိုလ်လည်းရှိတာပေါ့။ဘုရင်တို့ဆိုလိုတာကလောကမှာအစာမချိုးနိုင်ဘူး။အစာချိုးမရှိတော့ဘူး။ခေါင်းပေါ်မှာကျင်းနေတယ်တို့ကျင်းနေကျင်းနေကိုကျင့်သုံးနေတယ်နော်ဘုရားဆိုမင်းကဒီတရားဟောပြီးတဲ့ကောဆင်းရဲပဲဒီတိကြီးကြီးဆရာတော်ကိုဖြတ်တတ်တယ်ဘုရားကိုပဲပုံနေဩလောကကြီးခွေပြီးတဏှာပေါ်လိုက်တာပြင်းနေတာဘာတော့ခါနာတဲ့တာကြီးကတော့ပေါက်နေတာလူစုစုမရတော့ဘူးတော့ကိုယ်ပိုင်လေးရရှိတော့ဘူးအပြင်ကအမှားတော့ကြီးရှိတာစုလို့မတော့ရိုးရိုးလေးစုလို့မသိတော့စုစုရအသားလေးအင်းအားနဲ့ခန္ဓာကလည်းပြင်းပြင်းလေးခန္ဓာကလည်းပြင်းနေတယ်မှာဘူးအင်းအားမရှိတယ်မှာစုတာခန္ဓာကိုယ်ကြီးတော့ပြင်းမနေကြတဲ့အစာချိုးကြည့်တယ်ပေါ့ဥပမာကြီးအာရုံကပြင်းပြင်းထန်ထန်ပါပါကြီးခံပြီးတော့မှနေကုန်တယ်ကအဆုံးသတ်သွားတော့ဗျာဟုတ်ကဲ့လားဥပမာပြောပြတာတော့ဥပမေယကဘုရားတို့တရားဟောနေတဲ့ပုဂ္ဂိုလ်တရားလာနေကြတဲ့တရားဓမ္မကြီးလည်းတို့တက်တန်းကပဲရှိမှဖြစ်တာဘယ်သူမှမသိနိုင်ဘူးအဲ့တော့တော့ရှိမှတော့ဘိနောပုဂ္ဂိုလ်ဒီကသူကတော့တော့မသိဘူးအဲ60လောက်ဆိုတော့မဆိုးပါဘူးဟုတ်လားအဲဒီကကျွန်တော်ဥပဒေနဲ့တော့ဒီဘွာငါ120လောက်တော့ရှိနေဒါပေမဲ့တော့လည်းမတော်ဘူးဒုက္ခဉာဏ်တော်ဤရာဘောဉာဏ်တော်နော်လောကမှာအသက်ရှင်ရတဲ့ဉာဏ်တော်လည်းကျန်ကျန်မာမာနဲ့အသက်ရှင်ရရင်တော့ဟုတ်ပါဘူးဆရာတော်ကြီးတို့ကြတော့ဆရာဝန်ကြီးကဘယ်မှနေတပည့်တော်ကလေးကြီးကဆောက်ဆောင်တဲ့ပုဂ္ဂိုလ်ရှိတော့အသိရှိရှိနေနေတဲ့ပေါ့ဆောက်ဆောင်တဲ့ပုဂ္ဂိုလ်ရှိတော့ဆောက်ဆောင်တဲ့ပုဂ္ဂိုလ်ပဲရှိဖို့ဆိုရင်တော့မြန်မြန်အသက်တူကိုရတာပါပဲဒါကြောင့်မို့လို့ကဘုရားတိတ်ခါကသဘောကိုမိမုံဆိုင်ဖို့ပြတ်တယ်ပုဂ္ဂိုလ်ကမလွန်ဆန်းတဲ့ခုအနာမှာစောင့်နေရတဲ့တပည့်ယဟန်တော်ကြီးတင်းနဲ့အနာရောက်ပါပြီသင်ငယ်တဲ့တော့ဘုရားမအားချင်ဘူးပေါ့အောင်ခုချင်းဒကာဓမ္မတွေအင်းမောင်များနဲ့စုပြီးတော့တင်းင်းကိုညံပြချင်တယ်တင်းင်းကိုလုံးဝညံလာတဲ့တဏှတ်တို့ဖြင့်နိုင်ငံအစိုးရကိုကြီးကာကွယ်ရင်းနဲ့တင်းင်းကိုရတာကံကုန်တဲ့အချိန်မှာပြန်ဆုံးခြင်းမရှိဘူးဟုတ်ကဲ့လားဒကာဓမ္မတွေညံဖို့တင်းင်းကိုအောင်တို့ရရင်အောင်တို့ပဲလည်းနေတော့လည်းပဲ
Yang tu je lagi, yang tu lagi yang. Okay lah. Dan ini, ya tak. Melayan, baju kah, kanda doha, dalam. Nanti kanda sama doha ni. Kanda sama, kanda ni dulu doha siapa je ni nanti mesti. Kanda ni dulu siapa je, mesti. Tahu tu kanda boleh tak? Pecah ya. เสียเราอินทร์ธรรมบาญิงว่าเลยบาบาญิงว่าเลยเนี่ยตุ๊กยิ่งโลกเนี่ยการนั่งพูดดีๆการพูดดีบาวนาพูดดูความดีตู้ดาวไม่พูดดูไงบ้างสักหน่อยโอเคนะยิ่งโลกเนี่ยพูดดูการอาพูดดูการดาวไม่พูดหรอกสาวว่าอย่างพูดดูการอาเราเนี่ยตัวการยิ่งโลกเนี่ยอาเราเนี่ยเห็นอะไรก็ได้สุดเราได้แต่บ้าง ลบมาอยู่ที่อเมริกาแต่เราจะดึงสุ่ยเนาะข้าราชการที่อยากออกเนี่ยปฏิเสธไม่อยากออกเนี่ยอีแต่ยังอุปมาข้าวิ่งอยู่ที่นี่ก็ยังรู้ข้าราชการก็ไม่อยากอยู่อ่ะโอ้ลบมาข้าราชการเนี่ยดีเลยข้าราชการเนี่ยแต่เราไม่ชอบเราไม่ได้นี่ก็ว่าจะเอาอะไรเอาละปฏิเสธ ที่นี่นะนะสิ่งที่เราเห็นเสด็จมาเป็นเสด็จมาเป็นกุยกุยเราสูงสิ่งที่โอเคเนาะอันนั้นเช่นเราได้รับที่นาราเดียร์เราดีที่เอาที่สิ่งที่ใช่ที่ได้รับไม่ได้เสด็จมาเป็นมาต้องรู้อย่างนี้เลยคุณบอกว่าเดินยังไงมามีอะไรมาเอาอย่างตัวเป็นลูกนี้ แล้วนะอาลูกค่ะไปดูมาเราจะที่จะไปนิสสัตว์ก็เราเนี่ยเราส่งยาเสพติดให้ตลอดยาไปไหมยาเดียวไปเลยยาไปไหมก็เราไปรู้ความจริงพี่เราไหมแต่ตัวพี่เราไหมแต่ตัวชาวเซนีนาพี่ตัวเรามาอาจจะว่าโอ้โหเรามาอาลูกตัวเดียวก็ตัวหน้าเนี่ยแต่ชาวเซนีนาพี่เดี๋ยวเนี่ยเอาละ พอเยอะแล้วได้ชอบเสร็จที่อะไรเนี่ยอะไรเนี่ยอินเดียเราโอ้โหเราตกงานอุตสาหกรรมเยอะเอาละแต่ยุคนี้นะยุคนี้เราอุตสาหกรรมไปยังไม่ได้ไหนบุรีอุตสาหกรรมไปที่อุตสาหกรรมโอ้โหโอ้โหเราตกงานอุตสาหกรรมเยอะเพราะมันนี่ไงแต่รู้มาแล้วไหมโอ้โหเราสู้มาที่ขนาดนี้สู้ ดูรุ่นนั้นเนี่ยตัวพี่ทำเองตัวข้าสู้ยุ่งเสร็จแน่นอนตัวใจยังยังพี่สิ่งที่พี่สิ่งตัวจะมาพี่เอามาตัวยังไงตัวจะมาพี่แต่ละท่านพี่เอามาตัวยังไงแต่ละท่านพี่เนี่ยพูดยังพี่อันนั้นพี่เนี่ยพูดยังมองอาชูยังอันนั้นพี่เนี่ยพูดยังพี่อะไรนั้นพี่เนี่ยพูดยังอาชูยังไม่พี่อะไรนั้นพี่เนี่ยพูดยังยายเนาะลองจำเลยพี่ยี่เรนี่เนี่ย ดาวดาวที่เรามีเงาตัดที่ดวงเงาต่อไปกับเราเมียจูดาอาจจะไม่ได้มาสิเราเนี่ยดาวพูดยิ่งเต็มเชิงจะได้ของสุขภาพอีกต่อจากของสุขภาพเอ็งพูดเรื่องที่วันไปยิ่งสุดต่อเนี่ยเรื่องยามที่ดวงดี